စစ်ဆိုးရလက်ထက်ထိပ်သီးကောင်းဆောင6ရောက်နေထိုင်ရာနေပြည်တော်က6လုံးနဲ့အရာမှာနိုဝင်ဘာလ6ရက်နေ့ကကြိုတင်မဲလိုင်လံကောက်ခံရမှာဗိုလ်ချုပ်မူကြီးဟောင်းဦးသန်းရွှေနဲ့ဇနီးဖြစ်သူဒေါ်ကြံကြိုင်တို့ကိုရိုင်းကြိုတင်မဲပေးခဲ့ကြပြီးကျမ်းမာရေးကောင်းမွန်နေတာကိုတွေ့ရတယ်လို့ပုပ္ပသီရီမျိုးနဲ့ရွေးကောက်ပွဲကော်မရှင်ဖွဲ့ခွဲဥက္ကဋ္ဌကပြောပါတယ်အားလုံးပဲယူပြီးတော့အားလုံးအဆင်ပြေပါတယ်နော်အားလုံးပြည့်တယ်ပါတယ်အားလုံးပြည့်စည်ပါခင်ဗျနော်အင်္ဂါဦးသားရှင်ကသူကိုယ်တိုင်မဲပေးတာလားဟုတ်ကဲ့ဗျကိုယ်တိုင်ပေးပါတယ်ဗျကျမ်းမာရေးအချက်နေအဲ့တော့မှကျမ်းမာရေးကောင်းပါတယ်ဗျနော်ကျမ်းမာရေးကောင်းပါတယ်နိုင်ငံတော်အေဂျင်တာရေးနဲ့ဖွံ့ဖြိုးရေးကောင်စီကိုဖျက်သိမ်းပြီးဦးသိန်းစိန်ဦးဆောင်တဲ့စစ်ဗိုလ်ချုပ်ကြီးဟောင်းတွေရဲ့ပြည်အောင်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကိုအစိုးရအာဏာလွှဲပြီးတဲ့အချိန်ကစပြီးအများပြည်သူမြင်ကွင်းရှိထွက်လို့မရှိတဲ့အသက်88နှစ်အရွယ်ဗိုလ်ချုပ်မူကြီးဟောင်းဦးသန်းရွှေဟာနေအိမ်ထဲကနေကိုယ်တိုင်ဆန္ဒမဲပေးခဲ့ပေမဲ့နေအိမ်ခြံဝါမှာထားတဲ့မဲပုံးတဲကိုတော့မဲလက်မှတ်စာအိတ်ကိုကိုရိုင်လာမထည့်ပါဘူး။ဗိုလ်ချုပ်မူကြီးဟောင်းဦးသန်းရွှေနဲ့ဇနီးရဲ့မဲလက်မှတ်ပါစာအိတ်တွေကိုပြည်အောင်စုနေမြေရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌကနေအိမ်ထဲကနေယူလာပြီးမဲပုံးတဲကိုထည့်ပေးခဲ့တာပါ။နိုဝင်ဘာလ6ရက်နေ့မနက်ပိုင်းကလည်း6လုံးနဲ့အိမ်ယာမှာနေထိုင်တဲ့သမရဟောင်းဦးသိန်းစိန်နဲ့ဇနီးတို့လည်းကြွတင်မဲပေးခဲ့ကြပါတယ်။အော်တိုဘာလ29ရက်နေ့ကမဲရုံမှာကိုရိုင်မဲပေးခဲ့တဲ့စစ်ဗိုလ်ချုပ်ကြီးဟောင်းသူရဦးရွှေမန်းကလွဲပြီးချောင်းလုံးနဲ့ကအခြားစစ်ဗိုလ်ချုပ်ကြီးဟောင်းတွေရဲ့နေအိမ်တွေမှာဒီကနေ့ကြိုတင်မဲ့အပီကောက်ခံမှာဖြစ်တယ်လို့ကော်မရှင်တာဝန်ရှိသူကပြောပါတယ်။ကျွန်တော်တို့ဒီချောင်းလုံးနဲ့မှာအားလုံးကျွန်တော်တို့ဒီနေ့အပီချောင်းလုံးနဲ့မှာရှိတဲ့နိုင်ငံတော်ရေတင်နိုင်ငံတော်ဒီသေးများကိုကျွန်တော်တို့လိုက်ပြီးတော့ဆန္ဒမဲကောက်ရတာ။အားလုံးကတော့ကျွန်တော်တို့ကဒီနေ့အားလုံးဒီချောင်းလုံးနဲ့မှာရှိကြတဲ့လူကြီးများကိုကျွန်တော်ဒီနေ့အပီကောက်သွားမှာဖြစ်ပါတယ်။အားလုံးလည်းဟိုကျွန်တော်တို့ကိုယ်တိုင်ကောက်နေကျွန်တော်ကိုယ်တိုင်ပါပါတယ်ခင်ဗျာ။ကျေးဇူးများတင်ပါနော်အားလုံးရှင်ပြေပါတယ်အားလုံးလည်းကျန်းမာကြပါလေဟုတ်ကဲ့ပုဗ္ဗဒိရမျိုးနဲ့ညောင်မင်ကြီးသူကျေးရွာအုပ်စုမဲဆန္ဒရှင်စင်းထဲမှာ၆လုံးထဲမှာနေထိုင်ကြတဲ့ဗိုလ်ချုပ်မူကြီးဟောင်းဦးသန်းရွှေဒုတိယဗိုလ်ချုပ်မူကြီးဟောင်းဦးမောင်အေးဗိုလ်ချုပ်ကြီးဟောင်းသူရဦးရွှေမန်ဗိုလ်ချုပ်ကြီးဟောင်းတရသူရဦးတင်အောင်မြင့်ဦးနဲ့ဒုတိယဗိုလ်ချုပ်ကြီးဟောင်းဦးတင်အေးတို့ပါဝင်တာဖြစ်ပါတယ်၆လုံးနဲ့အေးရတရှိတဲ့ပုဗ္ဗတိရီမဲဆန္ဒနယ်ကနေပြည်သူ့လွတ်တော်နေရအတွက်ပြည်ခိုင်ဖြိုးပါတီကိုစားပြုပြီးကာကွယ်ရေးဝန်ကြီးဟောင်းဦးဝေလွင်နဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြုပြီးဦးရီမွန်ခေါ်မောင်တင်တက်တို့ကအခုရွေးကောက်ပွဲမှာရှင်ပြိုင်ကြမှာဖြစ်ပါတယ်ခင်ဗျာ။